တာတာမီမီတို့၏မြစ်မှုမီမီစာပေမှထုတ်ဝေဖြန့်ချီသောပကြီးမျိုးမှန်ရေးဆွဲပုံဖော်သည့်မဟာစနစ်ကဇတ်တော်ကြီးပဲဖြစ်ပါれကွယ်လုံလီပြီးသောအခါကဝိဒေဟရတိုင်းမိထီလာပြည်၌စိုးစံလျက်ရှိသည့်မဟာစနစ်ကမင်းကြီးတွင်အရိဏဇနကနှင့်ပောလာဇနကဟူသောသားနှစ်ပါးရှိလေ၏မဟာစနစ်ကမင်းကြီးနေရဆန်တော်မူလေလျင်သားတော်ကြီးအရိဏဇနကသည်ထီးနန်းဆက်ခံကမင်းအဖြစ်ကိုရရှိပြီးသားတော်အငယ်ပောလာဇနကကအိမ်ရှိအရာကိုရလေ၏တခါသောပောလာဇနကမင်းသား၏အမတ်တဦးသည်ပောလာဇနကမင်းသားနှင့်ပတ်သက်ပြီးစိတ်ညူညီမှုရှိသဖြင့်အညိုထားကဘုရင်အရိဏဇနကအပါသို့လျှို့ဝှက်စွာချင်းကပ်ပြီးဂုံချိုစကားလျှောက်တည်လေ၏အရှင်ကြီးတော်ပောလာဇနကမင်းသားဟာအရှင်ကိုလှုပ်ကြံပြီးထီးနန်းသိမ့်မှုလျှို့ဝှက်ကြံစီနေပါတယ်ဗျာတဲရိုင်းလိုက်လီသကောလောင်မှဇောင်းမနဲ့တဲ့အကျန်းကိုမှကြံတတ်ပလီတယ်တွေ့ကြသေးတာပေါ့ပောလာဇနကရဲ့မြင့်မှန်ကြီးသောဘုရင်အရိဏဇနကသည်တစ်ဖက်သက်စကားကိုနားယောင်ပြီးညီတော်ကိုအမျက်ထွက်ကအိမ်ရှိအရာမှယာရုချလျက်အချုပ်အနှောင်အိမ်၌တန်ချီချင်းခတ်ဖမ်းဆီးထားစီလိုက်ဤတဲ့ညီတော်မင်းသားလဲအပြစ်မရှိဘဲခံရသဖြင့်စိတ်နှလုံးထိခိုက်ပြီးနောင်တော်ဤလောင်းရည်အောင်မှလွတ်မြောက်ထွက်ခွာရန်ဆုံးဖြတ်ကတစ္ဆာဆိုလီသည်တစ္ဆာသည်သာငါဤကိုယ်ွယ်ရာဖြစ်ပြီလေငါသည်နောင်တော်အပေါ်ပြင်းမာခြင်းမရှိခဲ့ပါငါသည်နောင်တော်ဤရန်သူမဟုတ်ခဲ့ဤတစ္ဆာစကားမှန်ကန်ပါကအချုပ်နောင်မှလွတ်ရပါစေတည်းသူအခါသစ္စာတရား၏အာနုဘောကြောင့်တန့်ချီခြင်းသည်အလိုလျောက်ပြီကမင်းသားပေါလဇနကမှာအချုပ်အနှောင်မှလွတ်မြောက်တော်မူလေ၏မြို့တကားတို့သည်လည်းမင်းသား၏သစ္စာတကူကြောင့်အလိုလျောက်ပွင့်လျာပေါနာဇနကမင်းသားသည်မိထီလာပြီမှထွက်ခွာပြီးရွာငယ်တစ်ခုတွင်ချီချနေတိုင်းတော်မူလေ၏တဲ့မင်းသားဤတည်င်းကိုကြားသိပြီးជីညိုသူတို့စုဝေးခစားလာကြရမှာလူသူအင်းအားစုယုံမိပြီးဖြစ်ကောင်းအင်းအားတရက်ကိုထူထောင်နိုင်ခဲ့လေတဲ့ငါဟာနောင်တော်ရဲ့ရန်သူမဟုတ်ခဲ့ပေမဲ့ခုတော့ရှင်ပြိုင်တုဖက်ဖို့ဖြစ်လာခဲ့ပြီထို့သို့တွေးပြီးလျင်နောင်တော်အရိဏဇနကဘယင်အားစစ်ပြုရန်မိထီလာပြည်စီအလုံးရင်းဖြင့်ချီတက်လာခဲ့လေ၏အရိဏဇနကမင်းသည်ညီဖြစ်သူပောလာဇနကအားချေမုန်းရန်စီးကျူတိုက်ခိုက်နေတော့ဟင်းကိုတတ်ပြီးဟင်းရဲ့ဥကောင်းကိုဖျက်ရမှကျင့်တတ်မယ်ကွာသူတို့အရိဏဇနကမင်းမှာစစ်ရှုံးပြီးစစ်ပွဲအတွင်းမှာပင်ထိခိုက်ဒဏ်ရာပြင်းထန်စွာရလျက်နှက်ရွာဆန်ရလေ၏ထို့အခါအရိဏဇနက၏ကိုလေးလက်ဝန်းရှိသောမိဖုရဲ့ကောင်းကြီးမှနန်းစဉ်ယရနာအချို့ကိုယူဆောင်လျက်စီးရဲမှအသွင်ဖြင့်မိထီလာပြီမှလျှို့ဝှက်စွာထွက်ခွာခဲ့ရလေတော့၏တဲ့မိဖုရားကြီးသည်မိထီလာပြီမှယူဆနာ60ဝေးသောအရက်ဖြစ်သည်ကာလစံပါနဂူမြို့ရှိပါမောက္ခဆရာကြီးထံ၌နေထိုင်ပြီးအတန်ကြာသောဖရာအလောင်းမင်းသားလေးကိုမွေးဖွားတန့်စင်ခဲ့လေတဲ့။တားတော်လေးကိုအဖိုးဖြစ်သူရဲ့အမည်အတိုင်မဟာစနက်ကလူအမိမဲ့ခေါ်ရမည်သူဖြင့်မဟာစနက်ကမင်းသားလေးသည်အရွယ်အတန်ရလာသည်၌ကစားပေါ်သူငယ်တို့အလဲတွင်ခွန်အားပလကြီးမားသူထက်မြက်သူတူဖြစ်လာလေသည်
ထိုအခါကစားဘော်တို့နှင့်ညင်းခုံရန်ပြုတိုင်းမဟာစနက်ကကကြီးအနိုင်ရရာအေးရှုံးတိန်ကငူယူပြည့်ပြန်သွားသည်ကလေးသူမိခင်တို့ကမဟာစနက်ကအားရန်တွေ့တော့၏တောက်ငူဆုံးမသားကလူဘာဝလို့ဟုတ်တယ်အဲ့ဒီအဖေမရှိတဲ့ကောင်ကြီးဟာစွာကိုစွာတယ်တဲ့ထိုစကားတို့ကိုကြားရလျင်မဟာစနက်ကသည်ခံပြင်းပြီးမိခင်ကိုအတင်းအကျပ်မေးတော့၏မိမိသားဟာမုတ်ဆိုးမသားဆိုတာဟုတ်လားမိသူတို့မှာအဖေရှိတယ်သားမှာကြတော့အဖေမရှိဘူးသားရဲ့အဖေကဘသူလဲဘယ်မှာနေတယ်လဲအမေမဟာစနက်ကကထက်ခါထက်ခါအတန်တန်နဘူးနဆာလုခါမီးသဖြင့်နောက်ဆုံးဝေးမိခင်ဖြစ်သူကဖြစ်ရဲ့အမှန်ကိုပြောပြလိုက်ရတော့ဤတဲ့ပြောပါပြောပါအမေရဲ့သားရဲ့အဖေဟာမိထီလာပြည်ကြီးကိုအစိုးရခဲ့တဲ့အရိန်နာစနကမင်းသားပဲကွယ်ဖြစ်ရက်ကဒီလိုပါตาရဲ့မိမိဤဇာတိကိုသိရလျင်နှက်ဆက်တော့ငါဟာယာဇသွေးအပြည့်ပါတဲ့မင်းသားတယောက်ပါလားဒါဆိုမင်းသားတို့တက်အပ်တဲ့ပညာအလုံးကိုလေ့လာသင်ယူရမယ်မဟာစနကသည်ထိုအချိန်မှစ၍ပါမောက္ခဆရာကြီးထံတွင်ဘီရင်ဓမ္မတန်စန်းအလင်ကသရာနီတိကျမ်းသူကိုသင်ယူပြီးညာနာအတ္တတုကိုပြည့်စုံစီကကာယအတ္တတုကိုပါကျူးစားသင်ယူလေခဲ့တဲ့သူဖြစ်၍တတ်တော်16နှစ်သို့ရောက်လေလျင်မိခင်ကြီးအားပူဇော်လေတဲ့မင်းမဲတတော်ဟာကုံရောင်းကုံဝဲပြုစီဝါဥစ္စာရှာပြီးဥစ္စာဒနတပိတပံပေါ်များလာတဲ့အခါခမီးတော်ရဲ့မိတ္တလာပြည်ကြီးကိုတိမ့်ပိုက်ချင်ပါတယ်။သားတော်ကတရင်နီးထုတ်ပေးပါ။တုဝနဘူမိကုံသင်းမော့နဲ့လိုက်သွားပြရသည်မေမေ။တာတုဝနဘူမိစီဆိုရင်သမှုတရားကိုဖြတ်ပြီးသွားရမှာကွယ်။ဝေးလံပြီးအန္တရာယ်များလာပါလေကွယ်။မသွားပါနဲ့လားတဲ့။ဇီဝဥစ္စာရှာဖို့သွားမှာပဲမမေရဲ့အန်ဒီရကိုမမှုပါဘူးသွားဖို့သာခွင့်ပြုပါမမေနောက်ဆုံးမိခင်ကြီးကမလွဲမရှောင်သာစွာခွင့်ပြုလိုက်ရလေရာမဟာစနက်ကသည်မိခင်ကြီးတိမ့်စီထားသည်နန်းစီယရနာတို့ထဲမှတဝက်ကိုအရင်အနီပြုတ်ရန်ရည်ရွယ်ပြီးသင်းမောသား900ပါသည့်ပုံသင်းမောကြီးဖြင့်လိုက်ပါသွားပါတော့တယ်မဟာစနက်ကတို့ဤရွက်သင်းမောကြီးသည်ခုနှစ်ရက်အကြာတွင်လေမုန်တိုင်းမီပြီးနစ်မြုပ်တော့ဤအမလီကဲကြပါဦးဗျာကဲကြပါဦးနတ်ဒီဝါများစောင့်ရှောက်တော်မူပါအရှင်ကြီးအရှင်လေးတို့ကဲမတော်မူပါအခြားသင်းမောသားခရီးသည်တို့တုံလောက်ခြောက်ခြားပြီးကြီးစွာဖြင့်အော်ဟစ်ငိုယူကနတ်တို့ကိုတိုင်တယ်လျက်သွေးယူသွေးတန်းဖြစ်နေစီမဟာစနက်ကမှာတုံလုံချင်းမရှိပဲထောပန်နေတကာတို့ကိုဝမ်းပြေအောင်စားပြီးလုံးကြီးနှစ်ထဲကိုရေမဝင်မဲလုံစီရန်စီဆွတ်ဝှစင်ကအရေးအခြေကိုကြည့်ပြီးနောက်တင်းမောကြီးလုံးဝမြုပ်လူလူတွင်ရွတ်တိုင်ထိတ်ဖျားသို့တက်ကတာစားငမန်းငရွေးငရန်စသည်အန္တရာယ်ရှိသောရေတ္တဝါတို့နေဝေးရာသူခုံချပြီးလျင်မိထီလာပြည်ဘက်သူဥတီကုခတ်လေတော့ဤမဟာစနက်ကသည်မလျှော်သောဇွဲဖြင့်ခုနှစ်ရက်လုံးလုံးသမုတ်တရားထဲမှာဥခတ်နေရာပင်လေသမုတ်တရားကိုစောင့်ရှောက်နေသည်မဏိမေကလာနတ်သမီးသည်မဏိသာတော်ပဲကိုထင်ပြရလေတော့ဤတဲ့အမောင်လူလေကဲမငယ်လမ်းမငယ်လောက်အောင်ကျေပြောလာတဲ့သမုတ်တရားကိုဖြတ်ကူးဖို့ကြိုးစားတာဟာအကျိုးမဲ့တဲ့အချင်းအမီကိုလုံချင်းမယ်။အိုးလက်သမီးအကျွန်ုပ်ဇွဲနှစ်ဘဲနဲ့ကူးခတ်လို့အကျိုးမမဲ့ပါဘူး။
အခုအတင်နဲ့သမီးကိုတွေ့မြင်ခွင့်ရခြင်းဟာလေအကျိုးဖလားတစ်ခုပဲမဟုတ်ပါလားယောက်ျားတို့ရဲ့လုံလတေဃာမလျှော့မယ်အိုးအမောင်လူလီဇွဲလုံလရှိသူကိုကျွန်ုပ်လှစ်လူမရှိရပါဒါကြောင့်ကုညီလိုပါတယ်အဘယ်ရက်စီသွားဖို့ရည်ရွယ်ထားတယ်ပြောပါတဲ့မိထီလာပြည်ကိုသွားဖို့ရည်ရွယ်ကူးကတ်နေတာပါနတ်သမီးကောင်းပြီသင်ကိုကျွန်ုပ်လိုက်ပို့ပေးပါမယ်တို့ဖြင့်ဇွဲကြီးသည့်မဟာစနက်ကကိုမဏိမေခလာနတ်သမီးသည်ရည်ထဲမှကဲဆဲမှပြီးလီမိထီလာပြည်သို့ဆောင်းချင်းခေါ်ယူသွားတော်၏တဲ့မိထီလာပြည်သို့ရောက်လီလီပရင်ဥယျာဉ်ထဲမှမင်္ဂလာကြောက်ဖြာပေါ်ချထားပေးလိုက်ရာမဟာစနက်ကမှပင်မန်းလုံးသဖြင့်နှစ်နှစ်ချိုက်ချိုက်အိပ်ပျော်သွားတော်၏ရင်းအချိန်၌မိထီလာပြည့်ရှင်ဘုရင်ပေါ်လာစနက်ကသည်အသက်အရွယ်ကြီးရင်မီဖြစ်၍နာမကျန်းဖြစ်ကာနတ်ရွာဆန်သွားရာအုပ်ဆိုးသူမဲ့လျက်ရှိတော်၏ထို့ကြောင့်မူကြီးမဲ့ရာတို့သည်ပေါ်လာဇနကမင်းကြီးဤသမီးတော်တိဝလိဒီဝီနှင့်တိုင်ပင်ကမင်းလောင်းရှာရန်အတွက်ဖုတယထာကိုလွတ်လိုက်ကြလေတော်ဤမောင်းမူမဲ့သည်ဖုတယထာသည်နန်းတော်ကိုလက်ရရစ်ပန်းပြီးဥယင်တော်စီဥတီသွားကမူးမတ်တို့လည်းနောက်မှအပြေးလိုက်ရလေ၏ဖုတယထာသည်မင်္ဂလာကြောက်ဖြာ၌အလိုလျောက်ထိုးဆိုင်လီလီမူးမတ်ပရောဟိတ်တို့လည်းကြောက်ဖြာထက်၌အိပ်ပျော်နေသည့်မဟာစနက်ကကိုမြင်ရလျာအင်းမင်္ဂလာဖုဒ္ဒယထာဆိုင်တဲ့အတွက်ဒီလူလင်ဟာမင်းလောင်းနဲ့သူရဲ့ဒါပေမဲ့သူ့မှာဘယင်ဖြစ်တတ်တဲ့အရေးချင်းရှိမရှိစမ်းသပ်ဦးမှာပဲလေသူဖြစ်အရေးအသွေးမပြည့်သူဖြစ်ပါကကြောင်လန့်ထွက်ပြေးစီရန်ဒုရိယသမားတို့ကိုရင်းထန်စွာပြီးခတ်စီခဲ့တယ်။မဟာစနက်ကသည်စိုင်းထံပုံတန်းစူညာလာသည်ဖြင့်အိပ်ပျော်နေရာမှနူးသွားတော်လေထိလန့်ခြင်းမရှိဘဲအသာမျက်လုံးဖြင့်ကြည့်ပြီးနာမမူဟန်ဖြင့်အခြားတစ်ခတ်သို့စောင်းလေအိပ်လီ၏ဒုရိယတို့ကိုသူညာစွာတိခတ်ပြန်ရာမျက်လုံးဖြင့်ကြည့်ယုံကြည့်ပြီးပြန်ပြီးမမူဟန်ဖြင့်ဒီမှာဘက်သို့ဆောင်းလေအိပ်ပြန်လေ၏ရာဇာအင်္ဂလိပ်ပြည့်နဲ့ရဲရင်ချင်းလက်ရှိတယ်သူရဲ့ခြေဘွားကကျန်းရင်လက္ခဏာကြည့်ရတာလဲယောက်ျားကောင်ယောက်ျားမြတ်ရဲ့အင်္ဂါရက်နဲ့ပြည့်စုံကြောင်းတွေ့ရဒါကြောင့်ဒီလူလေဟာမင်းလောင်းစင်စစ်ဧကံမှာပဲထာတော်မူပါတော့အရှင်သာထို့နောက်မူးမတ်တို့သည်မဟာစနက်ကကိုအိတ်ဆက်ရာမှထပါရန်တောင်းပန်ပြီးထာတော်မူပါတော့အရှင်သာအကျိုးအကြောင်းပြောပြီးနောက်မင်းဝတ်တန်ဆာ၅ပါးဖြင့်ပြည့်စုံစွာဆင်မြန်းပေးကြပြီးရင်းဦးရင်တော်တွင်မှပင်ဗိတ်သိက်သွန်းလောင်းလျက်ဘယင်အဖြစ်တင်မြောက်လိုက်ကြလေ၏ထို့နောက်မဟာစနက်ကမင်းကိုနန်းတော်စီပင့်ဆောင်သွားကြလေတော့သည်ကဲ့တိဝလိဒေဝီမင်းသမီးလည်းမဟာစနက်ကမင်းအားခရီးဥကြူပြုတ်လေလီမဟာစနက်ကသည်မင်းသမီးလေးဤလက်ကိုကိုင်လျက်ရာဇပလင်ထက်သို့တက်လေ၏ဤတွင်မူကြီးမရာတို့ကရှောက်တင်ကြလေ၏အရှင်မင်းကြီးဘယင်းအဖြစ်မစိုးစံမီအရိဒ္ဓဇနကမင်းကြီးထားရခဲ့တဲ့ပြဿနာ၃ခုကိုအောင်မြင်အောင်ဖြေကြားပေးပါဦးလို့ကောင်းပြီဘလို့ပြဿနာများလဲအမကြီးတို့ရဲ့ပထမပြဿနာကပလင်ဦးဟာဘယ်ဘက်လှဲ့တယ်ဆိုတာကိုပြဆိုဖို့ဖြစ်ပါတယ်ဤတွင်မဟာဇနကမင်းလဲအုတ်ဆောင်ခြင်းကိုခေါင်းတက်မှချွတ်ကဒီဝလိဒေဝီမင်းသမီးလေးထံကမ်းပေးပြီးစေခိုင်းခြင်းပြုလေ၏။နှမတော်ဒီအုတ်ဆောင်ခြင်းကိုတင့်တင့်လျောက်ပတ်သည့်နေရာမှထားလိုက်ပါတဲ့
မင်းသမီးလေးဒီလေအုတ်ဆောင်ခြင်းကိုရာဇပလင်ဤကောင်းရင်ဘက်တွင်အတာချထားလိုက်ရလေသည်သူဖြင့်ပထမပြတနာကိုအောင်မြင်စွာဖြေရှင်းနိုင်ခဲ့ပြီနောက်ဒုတိယပြတနာမှာဘိုးကြီးတထောင်နှင့်တင်မချမရသောလေးကြီးကိုတင်ချခြင်းပြုလုပ်ရန်ဖြစ်ပါ၏မဟာဇနကမင်းလေရင်းလေးကြီးကို ဝါခုံးကဲ့သို့တင်ချခြင်းပြုပြလိုက်လေသည်ဒုတိယပြဿနာကိုအောင်မြင်ခဲ့ပါပြီမင်းကြီးတတိယပြဿနာကတော့လျှော့ဝှက်စွာမြုပ်နှံထားတဲ့ရွှေအိုးကြီးတစ်ဆင့်၆လုံးကိုဟောပေးဖို့ပါပဲရွှေအိုးကြီးတွေမြုပ်နှံထားရာနေရာကိုသကဝတ်တွေနဲ့ညွှန်ပြထားပါတယ်ဥပမာရွှေအိုးရှိရာရက်ဟာတစ်ခုကနေထက်ရာရက်လို့ဆိုပါတယ်နောက်တစ်ခုက နေဝင်ရရက်လို့ဆိုပါတယ်။အိုးမူကြီးမကြီးတို့ပြည့်စေကဗုဒ္ဓတို့စွန်းစားပင့်လို့ကြွလာတဲ့အခါအရိထဇနကမင်းကြီးအဘယ်နေရာကနေစီးကြိုခြင်းပြုတ်တယ်လဲ။ဒီနန်းတော်ရဲ့အဝတိထွက်ကြပါတယ်မင်းကြီး။ကောင်းပြီ။ပြည့်စေကဗုဒ္ဓဖျားဆသည်တို့ဟာမြင့်မြတ်လာတဲ့ပုဂ္ဂိုလ်များဖြစ်ပြီးနေနဲ့ပမာပြုစုလေးရှိတယ်။ဒါကြောင့်မင်းကြီး ပြည့်စေကဗုဒ္ဓကိုထွက်ကြတဲ့နေရာဟာနေထွက်ရာရက်ပဲအဲ့ဒီနေရာမှာတူးကြည့်လိုက်ပါသူဖြင့်မင်းချင်းတို့တူးကြည့်လေးလျင်ရွှေအိုးတစ်လုံးကိုတွေ့ရလေ၏ပြည့်စေကဗုဒ္ဓတို့ပြန်ကြွသည့်အခါမင်းကြီးကဘယ်နေရာထိလိုက်ပို့ပါသလဲဟောဟိုးကနန်းရင်ပြင်ထိလိုက်ပို့ပါတယ်မင်းကြီးကောင်းပြီအဲ့ဒီနေရာဟာနေဝင်ရာရက်ပဲအဲ့ဒီနေရာမှာတူးကြည့်ပါ ဖျားလောင်ပြောသည့်အတိုင်းတူးကြည့်လိုက်ရာရွှေအိုးတစ်လုံးကိုတွေ့ရလေပြန်၏သူဖြင့်ရွှေအိုးတစ်ဆက်၆လုံးစလုံးကိုဖော်နိုင်သည့်ဖြင့်မင်းဖြစ်ထိုက်သောအရေးအချင်းပြည့်ဝသူဟုမှတ်ယူလက်ခံလိုက်ကြလေတော့၏သူဖြင့်ဇွဲလုံးလာကြီးမာလာသောဖျားလောင်မဟာဇနကမင်းကြီးသည်မိထီလာပီကြီးကိုနှစ်ပေါင်းများစွာ ဆူဆန်အုတ်ချုပ်ပြီးနောက်တတ်တော်အတန်ရလာသည်၌တန်ဝေကရကသားတော်အားထီးနှံလွှဲအပ်ပြီးတကာလယဟန်ဝတ်သွားပါတော့တည်းတဲ့